ဒီနေ့တော့ A3 2 Pro version 2.0 အကြောင်းကိုပြပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ A3 2 Pro v2.0.exe ဆိုတာလေးကိုဖွင့်လိုက်မယ်ပေါ့နော်သူက portable software ဖြစ်တဲ့အတွက်ကျွန်တော်တို့ကနှစ်ချက်နေပြီးတန်းသုံးမယ်ပေါ့နော်ဖွင့်လိုက်အချိန်မှာခဏလေးစောင့်ပြီပေါ့နော် Okay ဒီလိုဖွင့်လို့ရသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒီအပေါ်မှာပါတဲ့ function တွေကတော့ဒါဒီ version 1တော့ပါပေါ့နော်အောက်က version 2.0 မှာတော့ထည့်ထည့်ထားတဲ့ function တွေပေါ့အဲကျွန်တော်ဒီမှာ login အောင်လေးတစ်ချက်နေလိုက်မယ်ကျွန်တော်အရင်ဆုံးဒီဘက်မှာမြင်နေရတဲ့ screen ကတော့ ADB Command ရှိမယ် Facebook Command ရှိမယ်ပေါ့နော် ADB Command မှာဆိုရင်ကျွန်တော်မြင်နေနိုင်မယ် device ချက်လို့ရမယ် reboot လုပ်လို့ရမယ် recovery လုပ်လို့ရမယ် Facebook လုပ်လို့ရမယ် download မှုတွေဝင်လို့ရမယ်ပေါ့နော် site log မှုကနေပြီးတော့ကျွန်တော် reset ချလို့ရမယ် CPU မျိုးစိတ်စစ်လို့ရမယ် ADBK ADB start root ရှိစစ်လို့ရမယ်ပေါ့နော် Google log တွေဖြည့်လို့ရမယ် EDL မှုသွားလို့ရမယ် password log တွေဖြည့်လို့ရမယ် pattern log တွေဖြည့်လို့ရမယ်ဒါပေမဲ့သူက root ရှိမှရမှာပေါ့နော်ဒီ version တွေကတော့ Facebook လည်းအတူတူပဲ device ချက်လို့ရမယ် reboot လုပ်လို့ရမယ်ဒီမီဆိုရင် complaint တွေချိလို့ရမယ် bro unlock ရှိမရှိစစ်လို့ရမယ် bro unlock လုပ်လို့ရမယ် log ဖြုတ်လို့ရမယ်ပေါ့နော် user log တွေဖြတ်လို့ရမယ် Facebook logo မှာ error တက်နေတယ်ပေါ့နော်တက်လိုက်ဖြစ်ရင်ဒီ function လေး rename လိုက်တာနဲ့ error ကင်းသွားမယ်ပေါ့နော် FB တွေဖြည့်လို့ရမယ် DM variety error တွေဖြင်းလို့ရမယ်ပေါ့နော် EDM မှုသွားလို့ရမယ်အောက်မှာကျွန်တော်ဒီ mobile driver ဆိုပြီးတော့ကျွန်တော် Samsung MTK Qualcom Spectrum LED USB DK 32-bit 64-bit ဆိုပြီးထားပေးထားပါတယ်ဒီမှာတော့ Facebook driver ရှိတယ်ပေါ့နော်အကြဒီ Xiaomi ကိုတစ်ချက်တော့ကြည့်လိုက်မယ်ဆိုရင်ဆိုဒီမှာMi account bypass 2ပေါ့နော် Qualcomm CPU only ဆိုပြီးလောက်ထားတယ်ဒီမှာကျွန်တော် Redmi Note 8 တိုးသွားပြီ Redmi Note 8ကိုသုံးမယ်ဆိုရင်တော့ recovery 5.0 only ပဲသုံးလို့ရမှာဖြစ်ပါတယ်ဒီ model လက်ရှိပေးထားတဲ့ free ADB bypass ရမယ် Facebook bypass ရမယ်ပြီးတော့ test point တွေပါမယ်ပေါ့နော် Oppo မှာဆိုရင် user log တွေဒီလက်ရှိဒီ model တွေအကုန်ရမယ် Vivo မှာဆိုတဲ့အတိုင်းပဲလက်ရှိဒီ model တွေလောစေအကုန်ရမယ်ပေါ့နော် firmware တွေ download ရမယ်လောစေ Xiaomi firmware Oppo Vivo download ရမယ် iPhone firmware တွေ download ရမယ်နော်ပြီးတော့ကျွန်တော် FRB ပေါ့နော် FRB ကတော့ကျွန်တော်ဒီ version မှာလောစေ not support ပေါ့နော်မပါသေးဘူး next version 3.0 မှာ support လုပ်မယ်လောစေဘာမှသုံးလို့မရသေးဘူးပိတ်ထားတယ်ဒါကတော့ flat 2 move တွေပေါ့နော်mi flat 2 mi unlock 2 sp flat 2 တွေပါမယ်နောက်တစ်ခုက test point ပေါ့ test point မှာဆိုရင်ကျွန်တော် Xiaomi ပေါ့လောစေ Xiaomi အဓိကဦးစားပေးထည့်ပေးထားတယ် Vivo Oppo ကတော့ကျွန်တော်တို့ဒီမှာနေဖုန်းလို့ရဖုန်းလုံးတောင်းထိုးပြီးတော့လောက်ရမှာဖြစ်ပါတယ်နောက်ပိုင်းမှာကျတော့ဆိုရင်တော့သူ့ရဲ့ဒီ test point လေးတက်တဲ့များစုပြီးတော့ထည့်ပေးသွားပါမယ်အဓိကကျွန်တော်ဒီမှာ v2.0 update ပေါ့နော်ကျွန်တော်ဒီ version 2.0 update file တွေဒီမှာပါဒီအပေါ်မှာပြခဲ့တဲ့အားလုံးက version 1.0 တော့ဟာတွေပေါ့နော်အဲ့တော့ကျွန်တော် version 2.0 update file တစ်ချက်သွားကြည့်မယ်ဆိုရင်လောတဲ့ဒီ version မှာကျွန်တော်က Redmi Note 8နဲ့ Apple Service နှစ်ခုထည့်ပေးထားတယ် Redmi Note 8တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ Bro unlock လုပ်လို့ရမယ် Facebook to EDl လုပ်လို့ရမယ် FRB ဖြည့်လို့ရမယ် FRB remove Mi account bypass Redmi Note 8 global firmware asset download လုပ်လို့ရမှာသူကတော့ recovery 5.0 only ပဲ support ပေးမှာဖြစ်ပါတယ် Apple Service မှာဆိုရင်လေကျွန်တော်ဒီမှာ itune 3 Apple driver အကုန်လုံး offline install လုပ်လို့ရမယ် Gmail account တွေဖွင့်လို့ရမယ်ဖုန်းနံပါတ်မလိုဘဲနဲ့ Apple ID account တွေဖွင့်လို့ရမယ်
iPhone ပြောင်းရင်ရှာလို့ရမယ် iPhone lost 5 iPhone ပေါ့နော် iCloud bypass 2နဲ့ပတ်သက်ပြီး jailbreak အတွက် offline installer လေးထည့်ပေးရတယ် IFRB iRemovable Charing refuse ပေါ့နော်ဆိုတော့ဒီဘက်မှာကျွန်တော် iOS firmware download ပေါ့နော်ဥပမာကျွန်တော် iPhone 6 plug ကိုလိုချင်6 plug တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်ကတက်ဆိုင်ရာ6 plug လေးရောက်သွားမှာဖြစ်ပါတယ်အဲ့ဒါကြလို့ဒီမှာကျွန်တော်က Charing ပေါ့နော်ဒီ Charing ကိုကြတော့ကျွန်တော်ကဒီ function ကိုသုံးမယ်ဆိုရင်တစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ရဲ့ desktop ပေါ်ကိုဒီ charing.iso file ကို copy ကူးသွားမှာဖြစ်ပါတယ် okay ဒီမှာ copy ကူးသွားပြီပေါ့နော် one click to copy to desktop ပေါ့နော်refuse လို့ပါတော့တမ်းပြီးသုံးလို့ရတယ်ပေါ့နော် okay ဒီ version မှာတော့ဒီလောက်ပဲပေါ့နော်ဒီ version 350မှာဆိုရင်ကျွန်တော် other function တွေထပ်ပြီးတော့ထည့်ပေးသွားပါအောင်မယ်အားလုံးကျေးဇူးတင်ပါတယ်